ဒီပလတ်၂၀ရာနှစ်မနက်9:00ခွဲချိန်ကကျောက်စိမ်း 24A ကုမ္ပဏီတို့ရဲ့လုပ်ကွက်ကံမပြုတ်ကြမှုတို့ဖြစ်ပေါ်ခဲ့ပါရယ်။ပိုက်ဖြိုးတီဟာကျောက်စိမ်း 24A ကုမ္ပဏီရဲ့လုပ်ကွက်ကံမပြုတ်ကြရတာဖြစ်ပြီးပြုတ်ကြချိန်မှာတပိုင်းတပိုင်းကျောက်တူးသူဆယ်ဦးဝင်းကျင်ခန့်ရှိကအဲ့ဒီထဲကနေတအူးပဲလွတ်မြောက်လာခဲ့တယ်လို့ကာယကံရှင်ကပြောပါရယ်။လက်ရှိမှာတော့ ကမ္ဘာပြွကြာမှုအောက်ကနေမြေပိသိသုံးသူတပूရဲ့အလောင်းကိုသာရှာဖွေတွစ်ရှိထားပြီးကျန်တဲ့လူတွေကိုတော့ရှာဖွေမှုတွေဆက်လက်လှောက်ဆောင်သွားမယ်လို့တာဝန်ရှိသူတို့ကပြောပါဗျ။လက်ရှိအခင်းဖြစ်ွားခဲ့တဲ့ကြောက်စိလောက်ွက်ဟာလောက်ကင်တွင်တတ်တန်းရှိမရှိဆိုတာကိုကြောက်စိရုံးကလွှဲပြီးဘသူမှတိကွေ့မရတဲ့အတွက်စီစစ်ဖို့ခက်ခဲနေတယ်လို့လည်းဒေတာကန်ကပြောပါဗျ။ကချင်ပြည်နယ်ဖားကန်ဒေတာမှလောက်ွက်ကမ္ဘာပြွကြာမှု လောက်ကွက်ဟောင်းနှုန်ကံပွင့်ချမှု၄ခု၄စင်လူကြီးရာနဲ့ချီသိဆုံးခဲ့ပြီးအခုဧပယ်လာအတွင်းမှာပဲနှုန်ကံပွင့်ချမှုနှစ်ကြိမ်နဲ့ကံမပြုတ်ချမှုတစ်ကြိမ်ဖြစ်ပေါ်ခဲ့ပါတယ်ခင်ဗျာ